ကျမ်းမာရေးကောင်းသူတွေတောင်ဆယ်စုနှစ်တစုကိုကြော်ဖြတ်တိုင်းကျွတ်သား800ခန်းလုံးအထိဆုံးရှုံးသွားတဲ့တွေဆိုတာသင်သိပါသလား Ensure Go အတွက်ကိုတောက်ကြည့်လိုက်ပါအထူးကောင်းမွန်တဲ့ပါဝင်ပစ္စည်းဖြစ်တဲ့ HMB ကအာဟာရဓာတ်ကိုပြည့်စုံနေပါတယ် Ensure Go အတွက်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာရိုက်ထားရတော့ရှိပါတယ်ဒါပေမဲ့ဟိုဘယ်လိုခေါမလဲမထွက်သေးတာတို့ဘာလို့ပေါ့နော်အဲ့လိုဗီဒီယိုဆိုလည်းအများကြီးပဲရိုက်ပြီးသားတွေကတော့ဒါပေမဲ့အခုခင်မကောင်းဆိုတဲ့အချိန်နေရ Producer တွေကတို့ရှုံးမှာဆိုတော့တို့မထုတ်သေးပဲထားထားကြတာပါဗီဒီယိုခေလေးပြန်ဥမော့လာရင်တော့ Dance TV ထွက်လာမယ်ဒါကြီးအများကြီးပါရုပ်ရှင်ကားကြီးကြတော့လေရိုက်တော့ရိုက်ထားပါတယ်ဒါပေမဲ့ဟိုကိုပါထားတဲ့ကားတွေအလှည့်မရောက်သေးလို့နေမှာပါဟုတ်ကဲ့ဟုတ်ရှိပါတယ်အများကြီးပဲနောက်ပိုင်းအစုံရိုက်ဖြစ်ပါတယ်ဟုတ်အမြင့်ချက်ပြောမယ်ဆိုရင်တော့ဒီအရင်ထုံးစံတိုင်းဟာမျိုးလေးကနည်းတယ်အဓိကအဲ့လိုလမ်းသေးဆက်မျိုးလေးတွေရှိတယ်ပြီးတော့ဒီဟာသားနဲ့ပတ်သက်လို့ဟာလေးတွေလည်းအခုနောက်ပိုင်းတော်တော်လေးရိုက်ထားရှိပါတယ်ဟုတ်ကဲ့အခုဆိုရင်ကိုတို့ဗီဒီယိုတွေကမရိုက်ကြတော့ရိုက်ကြတော့ဆိုတော့ကိုရုပ်ရှင်တွေပဲရိုက်ကြတယ်ရုပ်ရှင်ရိုက်ကြတဲ့ပုံမှာမူတည်ရုပ်ရှင်ကတော့ကိုတို့ကားတိုင်းတော့ကိုယ်လည်းမပါဘူးပေါ့နော်မပါတဲ့ခါကျတော့အရင်လိုတော့ရိုက်ကူးတာတော့တော်တော်ကျဲသွားတယ်ပေါ့ကျဲသွားပါဒါပေမဲ့ကိုတို့ကတော့အဲ့ဘာဇက်ကောင်ပဲဖြစ်ဖြစ်ပေါ့အဓိကအဲ့ဇက်ကောင်ဆောင်းအောင်တော့ကိုတို့ကရိုက်ပါတယ်ဘယ်နေရာဖြစ်ဖြစ်ကျူလာပြီးတော့လျှောက်ဆောင်နေပါပါလို့ကာရိုက်တာတော့ကိုတို့မရိုက်ဘူးတဲ့ကာရိုက်တာဆိုရင်တော့ပိုရိုက်ချင်တာပေါ့နော်အချင်တာတော့အဲ့လိုရှင်းပြောဟာတာလည်းကိုတို့တိတ်ပြောမရိုက်ဖြစ်ဘူးဟာတာလိုက်ကြတော့ကိုတို့ကြာတိတ်ကျွမ်းကျင်တဲ့ line တော့မဟုတ်ပေါ့နော်အာသာလည်းတိရစ္ဆာန်ကိုခက်ပါတယ်ခက်တော့သူများရည်ဖို့ဆိုတာတော်တော်ခက်ခဲလို့ပါခက်ခဲတဲ့အလုပ်ကိုတို့ကတော့အဲ့ဒီ drama တို့ action တို့တော့ညများရိုက်ဖြစ်ပါတယ်ဟုတ်ပါတယ်အိုးဘယ်လိုခေါမလဲညာသွားအပြင်ပေါ့နော်အဲ့လိုနှစ်ကြောပြန်လို့ပါအဲ့လိုပြန်ဝင်လာတဲ့လူကအဲ့ဒီအချိန်မှာလှုပ်တာပဲလှုပ်တဲ့အချိန်မှာအချိန်ုံလေးစားမယ်တကယ်လဲကြိုးစားမယ်ဆိုရင်တော့အဲ့ဒီလူဒီဟိုထိတ်ဆုံးနေပြန်ဝါးနိုင်ပါတယ်အဓိကအဲ့ဒါလေးပါပဲအဓိကဟိုကိုယ်နဲ့အလုပ်တွဲလုပ်တဲ့လူအားလုံးကိုတန်ဖိုးထားဖို့ပါအလုပ်တွဲလုပ်တဲ့လူအားလုံးကိုတန်ဖိုးထားတဲ့အချိန်ုံတန်ဖိုးထားရဆိုရင်တော့ဒီဒုတိယပြန်ဝင်လာတဲ့လူတွေအားထိတ်ဆုံးပြောင်းနိုင်ပါတယ်ဟုတ်ကဲ့အားလုံးကောင်းပါတယ်ဘာဖြစ်ဒါဒုတိယဖြစ်ဖြစ်အခုလက်ရှိရိုက်နေတဲ့လူတွေရောအားလုံးအတူတူနေတူပေါ့နော်အကုန်လုံးကတော့စူးစမ်းကြတာကြီးပဲစူးစမ်းမှုဆိုတာလည်းဟိုစူးစမ်းသလောက်အရာထင်မှုလည်းလိုတာပေါ့နော်အရာထင်မှပဲပြည့်သက်ရှိကိုချပြလို့ရအောင်အဲ့လိုကျပြောဘေးကပန်ပိုးမဲ့လူလည်းလိုအပ်ပါတယ်အဲ့ပန်ပိုးမဲ့လူကလည်းဒီပြိတက်ကြီးရှေ့ကိုရအောင်သူကသူ့ဘက်ကနင်းတဲ့အားနဲ့ချပြနိုင်မှသာလေစူးစမ်းတဲ့လူတွေလည်းအရာထင်ပါဒီကဟောပေါ့လောက်ခွင့်လေးပေးဖို့ပေါ့လောက်ခွင့်ပေးပြီးတော့ဘေးကပန်ပိုးပေးနိုင်တဲ့လူလိုအပ်ပါတယ်လို့ဟုတ်ပါတယ်